အလုံးမဲမြင်လာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ် IFA Cup မှာဘောလုံးပွဲအဆင့်တတ်ထားပြီးတော့တကယ့်ကိုပုံမှန်ခြေစွမ်းပြနေပြီးခစားပုံပူကောင်းလာတဲ့ Manchester City ကအင်ကွတ်မှာ Bayern Gang City ကိုနိုင်ပြီးတော့ FA Cup ပြိုင်ပွဲရဲ့ Stroke Season ကိုတတ်သွားပါပြီ Man City နေနဲ့တော်တော်လေးကိုတောင့်တင်းတဲ့လူစည်းနဲ့ပွဲထွက်ခဲ့တဲ့အပြောင်းလဲတွေအလဲလဲတွေအများကြီးလုတ်ခဲ့ပေမဲ့သူတို့အသင်းကတော်တော်ကိုလူစင်းတောင့်တင်းနေတဲ့ထွက်ခဲ့တာပါ Manchester City နေနဲ့ဒီဘယ်လိုပြောမလဲသူတို့ကခစားပုံကောင်းတဲ့ Bayern Gang ကိုသူတို့ အင်္ဂွေမှာကစားရပြီ။ဒီဟိုတနေ့ကမန်ချက်စတာယူနိုက်တက်ကိုနိုင်ခဲ့တဲ့ပွဲကြီးလူစဉ်ကိုအပြောင်းလဲတော့တိတ်လို့ပြေဘူး။ကိုယ်ဆန်နာဘတ်မှာဒီဘယ်လိုပြောမလဲဒီဂျွန်ဆွန်ကို拿ပြီးတော့ Kaiwoka ko san na pat pawntin tha pi lo Rupee DS ne twae de be be chae ma raw di Zinchenko niya ma mandi ba de kwele ma raw Rodri pa la pi lo Real Madrid ye Kevin De Bruyne ye di blu byaw ma le tapak Bernardo Silva ye Phil Foden ne a thong tai sit mu ma raw Gabriel Jesus gza de City ni ne a ma nae pyei Pep Guardiola a thin ga chi a myaji kaung ma de da bwe ne da bwe pu kaung la de da 2017 2018 2019 dong ga City chi twa mu byan twae la de aku na ba ma City ma a pu bonus ni ne pwe dai tot tot mya mya ma Grealish yaung thri tha gza de ချင်းစီလည်းဒီနေဘွဲ့မှာရာယူနိုင်ခဲ့တဲ့ဒီနေဘွဲ့မှာပို့ပြီးတော့ဂျီနက်ဆာကဒီယုံကြည်မှုတွေပျောက်ဆုံးနေတဲ့ဘနာဒိုဆီလ်ဘာရဲ့ခြေစွမ်းဟာတပွဲနဲ့တပွဲပူကောင်းလာတယ်။အခုဆိုရင်ဒီနေဘွဲ့မှာလည်းခြေစွမ်းပြနှစ်ခိုးသွင်းနေ။ဒါပဲ့ကန်ရှိကြီးကတော့ကက်ဘင်ဒူရိုင်းနာပဲ။အဓိက key chances လေးချင်လို့ဖန်တီးပေးတဲ့ long pass တွေတကယ် fast နဲ့တကယ်ကောင်းတယ်ဗျ။ကက်ဘင်ဒူရိုင်းနာဟာဘာကြောင့်ဒီကပအကောင်းဆုံးကွင်းလင်ကစားမတယောက်ဆိုတာကို gain ပိုင် gain ပွဲသေးမှလည်းခြေစွမ်းပြတယ်။ပွဲကြီးမှလည်းခြေစွမ်းပြတယ်။တာမန်ပွဲမှလည်းခြေစွမ်းပြတယ်။သူ့ရဲ့ခြေစွမ်းကတဒန်းနေပဲ။ De Bruyne ညနေပွဲဟာ Manchester City struggle ဖြစ်တဲ့ပွဲပဲဒါမဲ့ခက်တာကသူကပွဲတိုင်းကောင်းတယ်ဒီနေ့ပွဲမှာလည်း phantom ဒီမှုတစ်ကြိမ်လုံးတယ်တကယ်လင်းကောင်းတယ်ဒါ Manchester City အတွက်တကယ်ကိုသူ့လက်ပဲ De Bruyne လို့ခေါ်သမေနောက်တစ်ခုကဒီ City မှာ लु ငယ်က라마လီ feels for တန်ခုနောက်မှာ Guardiola နေရာပေးလာတယ် တို့တနည်းကကစားခဲ့တဲ့ united နဲ့ဘက်မှာလည်းကစားခဲ့တယ်လို့ဥဆောင်ကိုလည်းဂိုးတခုလည်းသွင်းခဲ့လို့ဒီနည်းဘက်မှာလည်းသူဂိုးရတယ်ဆိုတော့ဒါဒီနေ့ရတီမှာ포ဒန်ဟာသူပါဝင်ကစားခွင့်ရတဲ့ဘက်မှာ ਗੁਆ ဒီ奥လာ chance ပေးပေမဲ့သူကไอ chance ကိုအကောင့်တုံးအတုံးချနိုင်တယ်ဒါ포ဒန်ဆိုရင်အခုဒီနေ့ရတီအတွင်းမှာရောဒီဘယ်လိုပြောမလဲပြိုင်ပွဲအတွင်းမှာ23ဂိုးပါဝင်ပတ်သက်တဲ့ ดา12กุบ่เนาะเปลี่ยนปวยมา12กุปองปัดแต่ดา9กุทุ้ยပြီးတော့9กุผ่นตีပြီးထာတယ်ดา under 21 player တောက်နေเนี่ย premier league site มาသူအများဆုံးผ่นตีပြီးผ่นตีလောက်ထားတာดาတော်တော်လေးကို impress ဖြစ်တယ်ดา manchester city back ကအခု bernardo silva ဆိုရင် ဒီကောင်ကဒီပြီးခဲ့တဲ့ရက်တွေဆိုတော်တော်ကိုရုံးကန်နေရတာကဘီလာဒိုစီဘာကအခုလောစံဘာတော်တော်ကိုကောင်းနေတာအက်ဒီဟက်ကွမ်မောက်သွေးသူ၁၆ပွဲတည်းမှာပထမဆုံးဂိုးသွင်းနိုင်နေတယ်သူ့အတွက်လည်းယုံကြည်မှုအတိုင်းအတာတွေပြန်ရစေတယ်ဒါပေမဲ့ဒီလိုယုံကြည်မှုတွေရဖို့အတွက်မီဘာဖက်ဂွာဒီယိုလာကသူ့ကိုယုံကြည်မှုပေးတယ်ဒါအပြင်ဖက်ဂွာဒီယိုလာအနေနဲ့ကစားမားတွေကိုအကောင်းဆုံးပုံစံဖန်တီးပေးတဲ့အခါမှာတခြားအသင်းပြိုင်တွေနဲ့မတူတဲ့အခါအခုသူ့အသင်းကိုကြီး ဘသူနဲ့ပဲပွဲထွက်ထွက်အသင်းကအတောင်တင်းဆုံးအသင်းပဲဒါဘာကြောင့်လဲဆိုတော့မန်ချက်စတာစီးတီးမှာရှိတဲ့ကစားသမားကြီးအင်ဟာနီးပြကိုတိုင်ကလူငယ်လူကြီးမရွေးမျိုးစုံတုံးတဲ့အခါမှာမန်စီးတီးကဒီတပွဲတစ်ပွဲပိုကောင်းလာတာပါဒါမန်စီးတီးနေနဲ့ချီးကျူးစရာကောင်းလို့ဂွာဒီယိုလာကိုလည်းချီးကျူးရမယ်ဒါဖတ်ဂွာဒီယိုလာအတွက်နောက်ထပ်အရေးပါတဲ့၃၃ခုပြတ်နိုင်တာဒီနေ့ပွဲမှာတော့တကယ်ပြီးသူကပညာရှင်တကယ်ဖလီမီကဆရာကြီးကခဲ့ပဲဒရိုင်နာပဲပွဲအတွက်မှာ chance တိဂျာပေါက်ဂိုးရနိုင်မဲ့အခွင့်အရေး၄ချိန်ဖန်တီးတယ်။ဒီလောင်ဘောဘယ်လိုပြောမလဲလောင်ဘော chance လို့တာလေသူ၄ချိန်ဖန်တီးတယ်။ပြီးတော့ cross ကလည်းအများကြီးထောင်နေပြီးတော့တကယ်အရေးပါတဲ့ထက်ကေဒီမှာလဲ Kevin De Bruyne ကတော်တော်ကိုကောင်းနေတာ Man City အတွက်တကယ်ကို quality ပေါ့ Bernardo Silva အတွင်းသွားတဲ့ဒီ assist ဆိုတော်တော်ကိုကောင်းနေပြန်။ဒါ City ရဲ့တွဲလုံးကလည်းရသွားတာ။ဒါ Manchester City အတွက်အရေးပါတယ်။ဒါသူ့တို့အတွက်လေဒါနောက်ထပ်ယုံကြည်မှုတစ်ခုရပြီလို့ Clinchy ကဒီနှစ်အတွင်းမှာ95ပွဲမြောက် Clinchy ရတာ။ ပြိုင်ဘောဆုံမှာသူတို့အနေနဲ့ဒါမန်ချက်စတာယူနိုက်တက်ဘဝမှာ4ဘောမျိုးရပြပြီးတော့ဒီနေ့ပွဲမှာပါကလီးရှိထက်ရတယ်။မန်စီးတီးတို့ဘွဲစာ10မိနစ်မှာဘနာဒိုဆ िल् ဘာအခွင့်အိုးသွင်းပြီးတော့19မိနစ်မှာကေဗင်ဒေပရိုင်းနာပေးတာကနေသူထပ်သွင်းလို့နှစ်ဂိုးပြည့်နဲ့နိုင်ပြီးတော့မှဒါ33မိနစ်မှာတော့ဖေးလ်ဖိုဒန်ကရီယယ်မာရက်စ်ပေးတာကနေတတိယဂိုးသွင်းသွားတယ်ဖိုဒန်ကိုကြိုက်တဲ့ချက်ကလေ ဖေဖိုတန်ဟာအေရိယာထဲမှာသာမကာအေရိယာအပြည့်ပါလေအဝေးကနေလှမ်းကန်နိုင်တဲ့သူ့မှာ shooting power ကောင်းကောင်းရှိတယ်ဒီတစ်ချက်ကဖိုလ်တန်ရဲ့မန်ချက်စတာစီးတီးအလားလာပဲဆိုတော့မန်စီးတီးကကစားသမားနေရာတောင်မှရှိတယ်ဒါမှကွင်းလယ်မှာအခိုင်ကုနုကန်တို့ဖနန်တီညိုတို့မပါလို့ခန့်စစ်မှာစတုန်းတို့ပါလို့ကစားသမားတွေအပြောင်းလဲလှုပ်ထားတယ်ဒါဖက်ဂွာဒီယိုလာအတွက်တော့ အာဖ리카ဟာသူစားရောက်ပြီးကနေဒီကြိမ်မဲပုံဆွဲထားတာသူအနေနဲ့နောက်ထပ်ဒီကြိမ်သူစုဖလားကိုလိုချင်တယ်ဒါ domestic trouble ကိုသူတို့ဒီကြိမ်ရှာပူးတယ်ဒါပေမဲ့နောက်ထပ်ဒီကြိမ်သူလိုချင်လို့ဒါဥရောပမှာလည်းဖလားလေးလုံးမြှော်လေးနဲ့အပြည့်ပြည့်မန်စီးတီးကဆက်ရှိနေတယ်ဆိုတော့စတောက်တာအစီအကုတ်တတ်သွားပြီးဒါသူတို့တို့အကောင်းဆုံးစွမ်းဆောင်ရည်နဲ့ရလတ်အကောင်းဆုံးပေါ်ပြထားတာပါဆိုတော့ Guardiola ရဲ့အသင်းကရောလက်ရှိလူရင်းတောက်တေးမဲ့အစီအရာဒီတိုက်စစ်ပိုင်းတယောက်ပဲဂိုးမရတာကလူရင်းအလုံး complete performer ဖြစ်တဲ့သူတို့အသင်းကဒီနေ့ယာဒီ FA Cup ပြိုင်ပွဲမှာရော champion ဖြစ်နိုင်လားလက်ရှိမှာတော့ဂျီမန်းစားမှုမှာရမန်ချက်စတာစီးတီက FA Cup ပြိုင်ပွဲမှာ champion ဖြစ်မယ်လို့ထိပ်ဆုံးမှာထပ်ပြီးရဂျီမန်းစားချင်းခံရတယ်ပြီးခဲ့တဲ့နှစ်ကမထင်မှတ်ပဲနဲ့အာစလကို semi final မှာရှုံးသွားလို့မျိုးမန်ချက်စတာစီးတီကရ upset တွေကိုခြေဖြတ်ပြီးရ champion සු ပလာကိုရယူနိုင်မလား Guardiola အနေနဲ့ နေ moment, to to si ာက်ထပ ma. ma ် magical moment တွ ale, ေန no ောက်ထပ် cup one တစ်ခုကိုသူဆက်ပြီးဆွန့်ဆောင်နေမလားမန်ချက်စတာစီးတီးမျောလင့်ထားတဲ့ဒီဖလားလေးလုံးမျောလင့်ချက်မှာပရီးမီးယားလိဂ်မှာလည်းအတိုင်းအတာတစ်ခုဒီအချိန်ကြီးကောင်းလာတဲ့သူတို့လက်ပိုလ်ကိုပြန်ရောက်လာတယ်ဒါသူတို့ struggle ဖြစ်နေရင်ကအခု league ဖလားမှာလည်းဘောလူပွဲတက်ထားတယ် FA cup ကလည်းစတိုးထားဆင်တက်ထားတယ်ချန်ပီယံလိဂ်မှာလည်း knock out တက်ထားတော့စီးတီးဟာနှစ်စီနှစ်စီမှာဂွာဒီ奥လက်တက်မှာတော့တဖြည်းဖြည်းတော့ improve ဖြစ်နေတယ်ဒီနေ့ရက်ကြီးရဲ့အကောင်းဆုံးနဲ့ improve ဖြစ်တာက faithful fan ရဲ့ချစ်စွမ်းတိုးတက်လာတာဘနာဒိုဆေဘာ ပုံမှန်ဖုံပြန်ရလာတာ ਨੇ ခံစစ်ပိုင်းအရင် solid ဖြစ်သွားတာပဲဒါ solid ဖြစ်သွားတဲ့ခံစစ်ကတော့တကယ့်ကို credit ပေးရမယ်ပြိုင်ပွဲစုံမှာ man city ဟာ25ပွဲအထိ clean sheet ရထားပြီးတော့ခံစစ်ကလည်းကောင်းတိုက်စစ်ကလည်းကောင်း goal လည်းသွင်းလာပြီးဖြစ်တဲ့ကြောင်း manchester city ကဒီပြိုင်ပွဲမှာ favorite အသင်းဖြစ်သတ်ရှိနေပြီဖြစ်ပါတယ်ဆိုတော့ပရိသတ်တွေကရော man city နေနဲ့ဒီမှာပိုဆွဲနိုင်မလားဘာဒီလုတ်ပြနိုင်မလဲဘယ်အသင်းတွေကရောသူ့ကိုချင်းချောက်နိုင်မလဲ comment မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ